မင်္ဂလာပါခင်ဗျာရွှေလာရအရေးပိုင်းစာပေကနေကြိုဆိုပါရဗျဒီနေ့ကျွန်တော်ဗာလေးပြောချင်တာလဲဆိုတော့ဒီကျွန်တော်တို့ဒီအော်တိုဘိန်းတွေပေါ့နော်အော်တိုဘိန်းတွေဒီလေစစ်တွေလေစစ်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုကျွန်တော်ဒီနေ့နိုင်ငံလေး sharing လုပ်ပြီးတော့မှာဖြစ်ပါတယ်ခင်ဗျာဒီဘာကိစ္စလဲဆိုတော့ဒီလက်တလုံးမှာတော်တော်များလာတယ်ပေါ့နော်လေစစ်တွေကိုဒီမှုတ်သုံးတာတော့ပေါ့နော်လေစစ်ကိုမလဲပဲနဲ့အတစ်လဲရမှာအဟောင်းလဲရမှာပေါ့နော်ဒီအတူပဲဝယ်ထဲပါဘောနော်3လလောက်နေလို့ရှိရင်လည်းအတူကလည်းလဲရမှာပဲ original ကလည်းလဲရမှာပဲဆိုပြီးတော့လာကြတဲ့သူတွေလည်းရှိရဘောနော်အဲ့ဒီအနေနဲ့ပတ်သက်ပြီးတော့ကျွန်တော်ကနည်းနည်းပါးပါးလေးတည်အောင်လို့ကျွန်တော်အနေငယ်လေးပြန်လဲပြီးတော့ပြောကြပေးမှာပဲဖြစ်ပါတယ်ဗျအဲ့တော့လေးစစ်အတူနဲ့ဆက်ကပါကွာလဲဒီလေးစစ်အစ်စ်မှာပေါ့နော်စီးနဲ့လေးပါတာပေါ့နော်လေရှာလေးနန်းကျင်တည်လို့ရှိရင်စီးနဲ့လေးအစီးတက်လေးပါတာပေါ့နော်တနည်းအားဖြင့်လွယ်ဘူးအောင်ဆိုတော့ကျွန်တော်အဆူတက်ပေါ့နော်အဆူတက်ကလေးပါတယ်အဲ့ဒီကနေမှဒီလေးစစ်တက်လိုက်တဲ့ခါမျိုးမှာလီနဲ့ဒီဖုံမှုန့်တွေဝင်လာတဲ့ခါမျိုးတွေမှာဆိုရင်သူကဖုံမှုန့်တွေကဒီအဆူတက်အစီးတက်တွေမှာကတ်နေပြီးတော့မှဒီသူ့ရဲ့လီတွေကိုပဲအင်ဂျင်ကန်နဲ့ဝင်လိုအပ်တဲ့လီတွေကိုပဲအင်ဂျင်ကန်နဲ့ပဲထည့်သွင်းပြီးမှပဲဖြစ်ပါတယ်ခင်ဗျပြီးတော့လေးစစ်မှာလည်းစကားလည်း original မှာနှစ်ထပ်ဖြစ်ပါတယ်ဗျပြီးရင်ဒီအတုမှာကြတော့စကားလည်းတစ်ထပ်ဖြစ်တယ်ပြီးတော့ဒီစက်ကူတွေဆိုရင်လည်းတော်တော်လေးညံ့တယ်ဗောနော်အဲ့မှာသုံးတဲ့စက်ကူတွေဆိုရင်ပြီးရင်ဘာအစွန်းတင်မှလည်းမပါဘူးအင်ဂျင်ထဲကိုဝင်တဲ့လီယောတဲရောပုံမှုန်တွေအားလုံးကိုဒီတိုတယ်ုံတွေကနေမှဒီကျွန်တော်တရုတ်ဘင်းတွေဆိုရင်တော့ကပ်ပြတယ်ဗောနော်ကပ်ပြတယ်တိုတယ်ုံကနေမှတဆင်ဒီအင်းနဲ့မန်လီဖိုးကောက်တွေကနေမှတဆင်ဘားတွေကိုဝင်ပြီးတော့မှ rain တွေကြာတာတို့ဘားတွေဟာတာတို့မီကူတွေလိုက်တာတို့စတင်ဖြစ်ပေါ်ခြင်းဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီလေစစ်တီဆိုရင်လည်းကျွန်တော်တို့ဒီအရင်တော့ဒီ2012ကနေ2018-19လောက်ဒီဘိန်းနေမှာဆိုရင်တော်တော်များများဆိုရင်19-20လောက်ဒီဘိန်းနေမှာဆိုရင်ပါတယ်ဗောနော်လေစစ်ပုံလေးတွေကိုအခုကျွန်တော်ဒီမှာပြထားတဲ့ပုံလန်လေးတွေပြထားရဗောနော်လေစစ်ကိုလေမှုန့်မသုံးပါမှုန့်မသုံးဘူးပရာကျိုးဆိုရင်ကီလို2400ရေဆိုရင်သူတို့နိုင်ငံအညွန်းနေဗောနော်အတီးတီးဖော်ပြထားပါတယ်ကိုယ့်ရဲ့ဒါအုံနောက်ရှိတဲ့ပုံမှန်မူတည်ပြီးတော့အခုအစဉ်ကိုယ့်ရဲ့ data အလိုင်းနဲ့ဒီသူတို့တတ်မှတ်ပေးထားတဲ့တော့အနေငယ်ကွာဟာနာလေးလည်းရှိနိုင်ပါတယ်ခင်ဗျသူတို့နိုင်ငံရဲ့တုံ့တက်မှုနဲ့ကိုယ်နိုင်ငံမှာထားတဲ့အရာလေးတွေမှာတော့အနေငယ်ကွာဟာတာလေးတော့ရှိနိုင်ပါတယ်အဲ့ဒါကတော့အဆင်ပြေတယ်လို့ပေါ့နော်အညွှန်းလေးတွေပါတယ်ဆိုတဲ့အကြောင်းလေးကိုပဲပြောပြချင်တာပါအဒီကလေးစစ်တွေမှုတ်သုံးပြီဆိုရင်တိုတယ်EFI ဘိန်းနေမှာဆိုရင်တော့တိုတယ်အုံတွေပိတ်တာတော့ဆလူးမရတော့တာတို့မောင်းနေတဲ့နဲ့မှာနည်းနည်းဒီပါချောလန်ဆက်တည်သွားတာတွေပေါ့နော်ဒါတွေကဖြစ်တတ်တယ်ပေါ့နော်ကြတော့လေစစ်တွေကို original လေစစ်တွေကိုသုံးပြီးတော့ original လေစစ်ဆိုရင်ကျွန်တော်တို့အကြံအဖြစ်ဒီဘက်ကျွန်တော်တို့ဘက်မှာနေမီဒေတာအလိုက်ကျွန်တော်တို့တတ်မှတ်ပေးရတော့ကီလို6000တတ်မှတ်ပေးပါတယ်ရွာဘက်တွေမှာဆိုရင်ဖုံမှုန့်နေတာထူတာဖြစ်တဲ့အတွက်ကြောင့်သွားလာများတဲ့ပုံမှာမူတည်ပြီးတော့ဖုံနှုံးနေတဲ့ပုံမှာမူတည်ပြီးတော့တချို့ဆိုရင်4000 5000နဲ့လဲရတာလည်းရှိကောင်းရှိနိုင်ပါတယ်တချို့ကြောင့်လည်းတိတ်အစီးနေတဲ့ခါကျမျိုးပေါ်မှာဆိုရင်ကီလို9000 8000မှလဲရတာမျိုးလည်းတွေ့တတ်ပါတယ်ခင်ဗျာအဲကြတော့လေစစ်တွေကို original တွေမှာသုံးပြီးတော့တိကျလေးစစ်စစ်ပြပြင်စေခြင်းနဲ့ပေါ့နော်အဲကြတော့လေစစ်ကနေမှတဆင်ဒီတမိုးကြီးတိတ်ရချီတန်တဲ့စိုက်ကယ်တွေကအင်ဂျင်နဲ့မချတင်မနဲ့ရှားရတာမျိုးဖြစ်တဲ့အတွက်ကြောင့်မိမိရဲ့စိုက်ကယ်ကိုတိကျလေကယူစိုက်စေခြင်းနဲ့ဆိုရင်တော့အတူအယောင်အတူဟာတွေကိုတချို့ဟာတွေကိုမသုံးမင်းနဲ့ original လေးတွေကိုသုံးဖို့တိုက်တွန်းရင်းနဲ့ကျွန်တော်ဒီဗီဒီယိုလေးကိုပဲဒီလောက်မှပဲရှင်းနာမှပြုပါတယ်ဒီလောက်ဆိုရင်လည်းနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ဗျဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ဗျ